စစ်အာဏာရှင်ဆန့်ကျင်လှုပ်ရှားမှုများပြုလုပ်တဲ့အတွက်2022ခုနှစ်မှာဖမ်းဆီးခံရပြီးတော့ထောင်ချခံရတဲ့နိုင်ငံရေးအကျဉ်းသူဟောင်းမတ်စုစုမီယွန်းကသူကိုယ်တိုင်ထောင်ထဲမှာရေးဆက်ထားတဲ့တန်တိုင်နောက်ကတွဲလက်များတစ်ချင်ကိုမကြမီကာလမှာထုတ်ဝေတော့မှာဖြစ်တယ်လို့သိရပါတယ်သူမက2022ခုနှစ်ဧပြီလမှာဖမ်းဆီးခံရပြီးတော့ရာဇသက်ကြီးပုံမှန်ကငါကာကြီးနဲ့ထောင်ဒဏ်3နှစ်ချမှတ်ခံရပြီး2023ခုနှစ်မေလမှာပြန်လည်လွတ်မြောက်လာခဲ့တာဖြစ်ပါတယ်။ဖမ်းဆီးခံရတဲ့ဖြစ်စဉ်ကိုတော့မတ်စုစုမီယွန်းကအခုလိုရှင်းပြပါတယ်။မကိုသူတို့ကဒီခလေးတွေကိုလှူလို့ပေါ့နော်။ဇန်နာပြနေတဲ့ခလေးတွေကိုလှူလို့စပိုးရင်းလုပ်လို့ပေါ့။ဒါနဲ့ဖမ်းတာပေါ့။လာဖမ်းတော့လေအမကအွန်လိုင်းမှာဟိုဖူဖလော့ဒက်တီလည်းရောင်းနေပေါ့နော်။အစားစားတွေရောင်းရှာတာပေါ့နော်။ဒါမျိုးမှာသူတို့ကကစတမာတအူးလို့အနေနဲ့အမကိုဖုန်းဆက်လာတယ်။ဖုန်းဆက်လာပြီးတော့ဒီအစားစားအမားတွေပေါ့နော်။အဲ့ဒီအချိန်မှာအမကအဲဒယ်လီဗရီခလေးလေးနဲ့ပို့ခိုင်းလိုက်တယ်။အဲ့ဒီအချိန်မှာဒယ်လီဗရီခလေးလေးကိုသူကစောက်ဖမ်းပြီးတော့အမရဲ့အိမ်ကိုပြောရမယ်ဆိုလိုက်ပို့ခိုင်းနေနေတူပါတယ်။အဲ့ရဒီအချိန်မှာအမကိုအိမ်လာဖမ်းတာပေါ့ဟုတ်စစ်တပ်ရဲ့ထောင်ချောက်စင်ဖမ်းဆီးခြင်းကိုခံရတဲ့အချိန်မှာသူမအနေနဲ့အသက်28နှစ်အရွယ်ရှိပြီးတော့ကလေးနှစ်ယောက်မိခင်လည်းဖြစ်ပါတယ်။အငယ်ဆုံးကလေးလာသားအရွယ်သားရှိစဉ်မှာဖမ်းဆီးခံရတာဖြစ်တယ်လို့ပြောပါတယ်။သူတို့လာဖမ်းတော့လည်းအမမလာသားကလေးလည်းရှိတယ်။ကလေးနှစ်ယောက်ရှိတယ်ဆိုတာသူတို့သိတယ်။ချင်းသားစစ်ကြောရေးပို့လိုက်တဲ့အချိန်မှာလည်းသူတို့အနေနဲ့အကိုရိုက်နှက်တာမျိုးတော့မလုပ်ဘူး။ဒါပေမဲ့ရိုက်နှက်ခံထားတဲ့ကလေးတွေကိုမျက်စိရှိမှမြင်ရတယ်မိခင်တွေတော်တော်များများလဲအဲ့ထဲမှာရှိနေရပေါ့နော်အဲ့ချိန်မှာကိုကလည်းတမီးလေးပြောမယ်ဆိုရင်ကိုကလည်းနို့ကိုတိုက်လိုက်ကိုကကျမကြီးမကောင်းတဲ့ခါကျတော့နို့လဲအဲ့လိုပေါ့နော်တိုက်လိုက်မတိုက်လိုက်ကလေးကိုနူးမိုးတိုက်လိုက်ပြီပေါ့နော်အမမလည်းဒီမိုးရပါနှလုံးသွေးကြောချင်းရှိတာရဲ့ပြီးရင်ဥမာအမဒီအနာသိန်းတာမဖြစ်ခင်ညအမဥမာတော့ဝက်ဖြတ်ထားတာရှိတယ်အမမအလုံးတည်းတော့ပေါ့နော်အဲ့ဒီဟာကြောင့်အမကဆေးတွေဆေးပြင်းနေတောင်းနေရတဲ့အတွက်ကလေးကိုနှုတ်မုတ်လေးပြောင်းတိုက်လိုက်ဒါပေမဲ့အမကမိခင်နှုတ်ထွက်တာဖြစ်တဲ့အတွက်အမနှုတ်လဲတိုက်တယ်ပေါ့နော်အဲ့လိုဆိုတော့ကလေးကိုဒီလိုမျိုးပေါ့နော်တိုက်နေကြဒါပေမဲ့အဲ့ဒီအချိန်မှာဟိုဘယ်လိုပြောမလဲဆိုတော့တာသမီးတွေနဲ့ဝေးတယ်လို့ကိုအဲ့လိုမျိုးပေါ့နှုံကြောတွေတက်ပြီးတော့စစ်ကြောရေးမှာအဖျားဘိုးတွေဝင်တဲ့အထိကိုအဲ့လိုမျိုးတွေအထိအမျိုးသားတဲ့အထိဖြစ်တာမျိုးတွေဖြစ်ခဲ့တယ်ပေါ့နော်ရဲစခန်းမှာတညဖမ်းချုပ်စစ်ဆေးခံရပြီးနောက်ရှေပီတာစစ်ကြောရေးကိုပို့ဆောင်ဆွေးနွေးခံရပါတယ်။အဲဒီနောက်မှာတော့အင်းစိန်ထောင်ပို့ဆောင်ခံရပြီးနောက်ပိုင်းမှာဒိုက်ဦးထောင်ကိုကြောင်းရှိခံခဲ့ရတဲ့သူမကထောင်တွင်းမှာလည်းနိုင်ချင်းများနေပြည်သူများအတွက်ရည်ရွယ်ပြီးတော့တချင်းများရေးဆက်ရင်းအချင်းချခံရတဲ့ကာလတွေကိုကြော်ဖြတ်ခဲ့တယ်လို့သိရပါတယ်။ရေးဆက်ထားတဲ့တချင်းများတွေမှာတန်တိုင်နောက်မှာတွဲလက်များတချင်းပေါ်ပေါက်လာပုံနဲ့ထုတ်ဝေရတဲ့ရည်ရွယ်ချက်ကိုမတ်စုစုမီယွန်းကအခုလိုပြောပြပါဗျ။အမအဲ့ဒီမှာအေးစိန်ထောင်မှာရေးဆက်ခဲ့တဲ့တန်တိုင်နောက်မှာတွဲလက်များဆိုတဲ့တချင်းတွေရှိတယ်။ဒါလေးကိုအမလွတ်လာရင်လုပ်ဖို့ပြည်သူတွေရင်ပတ်တယ်ကိုလည်းပို့ချင်တယ်။အမတို့နိုင်ငံရေးကျင့်သူကျင့်သားတွေခံစားနေရတဲ့ခံစားမှုမျိုးမှရေးပွဲထားတာပေါ့နော်။ဒါနဲ့ပတ်သက်ပြီးတော့လေအေးစိန်ထောင်မှာဒီတရှိနဲ့ပတ်သက်ပြီးတော့လေအမတို့တွေတိုက်လိုက်ရတာရှိတယ်ဖြစ်သွားလိုက်တဲ့ဖြစ်စဉ်တွေထောင်အနာပိုင်းတွေကလာပြီးတော့ဥမာဒီတရှိကိုမလုပ်ဖို့ပေါ့နော်မကြွေးကြော်ဖို့ပေါ့နော်လာပြီးတားတဲ့ဖြစ်စဉ်တွေကသာကြုံခဲ့ရပေါ့နော်အမကိုကလေးတွေတောင်းဆိုတာရှိတယ်ဒီတရှိနဲ့ပတ်သက်ပြီးအမတို့ဒီထောင်ပြောင်းပါသွားပြီဆိုလို့ရှိရင်ပေါ့နော်ဒါအမနောက်ပိုင်းလွတ်လာတဲ့အချိန်မှာလွတ်တဲ့ကလေးကြာမှပြန်ပြရတာရှိတယ်သူတို့တွေတခြားထောင်မျိုးလည်းအမတို့နဲ့ဝေးကွာပြီးပို့ခံအမတို့နီတူပို့လိုက်တဲ့ချိန်မှာသူတို့တွေဒီတရှင်းနဲ့မွန်တီယူခဲ့ရတယ်ပေါ့နော်ဒီတန်တိုင်းတော့ကတွက်လက်များတရှင်းနဲ့ပေါ့နော်ပြီးတော့ဒီအင်းစိန်ထောင်ဒိုင်ဦးထောင်မှာရှိတဲ့ကလေးတွေနိုင်ငံရေးကျင်းသူကျင်းသားတော်တော်များများတော့ဒီတရှင်းကိုတီးကြတယ်ပေါ့နော်သူတို့ကလည်းယုံကြည်ထားတယ်ဒီတရှင်းအမကိုသူတို့တောင်းဆိုထားတာရှိတယ်အမကလွတ်ခဲ့တယ်ဆိုဒီတရှင်းကိုသူတို့လုပ်ပေးပါပေါ့နော်လုပ်ပေးပါဒါမျိုးဖြစ်တဲ့အတွက်အမကိုယ်တိုင်ကလည်းဒီတခြင်းကိုချပြခြင်းနေပေါ့နော်အဲ့တော့အမအဲ့ဒီတခြင်းဒီအခုလွတ်မြောက်လာတဲ့အချိန်မှာအမလက်ရှိအနေနဲ့ဒီတခြင်းတော့ကိုအမစူးစမ်းနေပါတယ်သူမအနေနဲ့ပြန်လည်လွတ်မြောက်လာတဲ့ကာလမှာတော့ထောင်ထဲမှာရေးဆက်ခဲ့တဲ့တခြင်းကိုအပြင်မှာလွတ်လပ်လပ်ပုံဖော်နိုင်မှုစူးစမ်းခဲ့ပြီးတော့ကြုံတွေ့ခဲ့ရတဲ့နိုင်ခြင်းတွေကလည်းတူညီတဲ့ဆန္ဒရှိတဲ့အတွက်ကြောင့်မကြမီအချိန်မှာတချင်းတစ်ပုတ်လုံးအပြည့်ပုံဖော်ပြီးတော့နိုင်ငံရေးအကျဉ်းသူအကျဉ်းသားတွေရဲ့ဘဝကိုသိရှိနိုင်မှုပြည်သူတွေစီကိုပေးပို့သွားမှာဖြစ်တယ်လို့သိရပါတယ်။ဖြစ်စဉ်ကတော့2021ပေါ့နော်ခုနှစ်လပိုင်းပေါ့အဲ့ဒီအချိန်ကသူတို့6လပိုင်းမှလွတ်လိုက်သေးတယ်
အဲလွန်ငင်းနေတယ်သူလှုပ်လိုက်တဲ့အချိန်မှာတချို့တွေဆိုကြံနေတာရှင်အဲ့လိုလှုပ်ပြီးတိတ်မကြခင်မှာအမတို့ကြံချိနေတဲ့လူတို့လော့ရောင်းဆိုတဲ့ခေါင်းစဉ်အောက်မှာအမတို့တွေကိုရုံထွက်ခွင့်နေပိတ်ပင်လိုက်တယ်ပါဆယ်ပြီးပိတ်ပင်လိုက်တယ်အဲ့ဒီအချိန်မှာအမတို့နိုင်ငံရေးကျင်းသားတွေကိုပြီးတော့နိုင်ငံရေးကျင်းသူတွေကိုခွဲပြီးတော့ထားထားနေရတယ်ဘယ်သူတွေလဲလူမျိုးထားလိုက်တယ်ပေါ့နော်မာကျုံနေဆိုတဲ့နေရာမျိုးမှာနိုင်ငံချင်းသူ200ကျော်လောက်ကိုသူထားလိုက်တယ်ပေါ့နော်တခန်းနဲ့တခန်းမှာလူ100ကျော်လောက်ထည့်ထားပြီးပြောမယ်ဆိုတော့အရန်ကျင့်ညက်တဲ့ပေါ့နော်အဲ့လိုမျိုးမအားလို့ပိတ်လောက်ထားလိုက်တယ်ပေါ့အဲ့လိုမျိုးတွေမှာအမတို့ဖြတ်တန်းလာတဲ့အချိန်ပေါ့ပြီးတော့အဲ့ဒီအချိန်မှာကိုဗစ်တွေဖြစ်ကြတယ်အမအပါဝင်ပေါ့နော်တကြီးပိုင်းတွေလည်းဖြစ်ကြတယ်လူငယ်တွေလည်းဖြစ်ကြတယ်အဲ့ဒီအချိန်မှာစကူးမမတ်ရရပေါ့နော်အမရဲ့ဆွေးမြေးနေတာဒီတချင်းအတွက်ပေါ်လာတဲ့ဖြစ်စဉ်ကဘယ်လိုလဲဆိုရင်အဲ့ဒီခုနှစ်လပိုင်းစကူးဇူလိုင်ပေါ့မမတ်ရရအဖွားတယောက်ပေါ့နော်အမားတို့ရဲ့မျက်စိရှိမှာပဲအာဆုံးသွားတယ်ပေါ့နော်အဲ့ချိန်မှာစပြီးအဲ့နောက်ပိုင်းမှာတည်းကအမရဲ့ခံစားချက်တွေကပြင်းပြလာတယ်မိခင်တသမီးရဲ့လွမ်းတဲ့စိတ်တွေအပြင်မှာပြည်သူတွေခံစားနေရတာအမတို့နိုင်ငံရေးကျင့်သူကျင့်သားတွေခံစားနေရတဲ့ဝေဒနာတွေကိုအမငါပုံဖို့တင့်ပြီးငါရေးတင့်ပြီးဆိုရဲအဲခေါင်းစဉ်အောင်ပါပဲအမဒီတန်နယ်တော့ကတွဲလက်ပြားဆိုတာဒီကိုစလို့ဖြစ်တာပေါ့နော်လှုပ်စင်မှာလဲအပူပေါင်းတဲ့တနည်းလေးကြီးကအကြံဉာဏ်လေးတွေရတာရှိတယ်လို့ခေါင်းစဉ်လေးပြီးတဲ့အချိန်မှာလဲဝိုင်းဝန်းစဉ်းစားပြီးတော့ပေါ့နော်ပေးကြတယ်ပေါ့ပြောရမယ်ဆိုရင်အမကအဒီတချင်းကိုပုံပေါ်လိုက်တယ်ဒါပေမဲ့ဝေးခွာပေးလိုက်တာအဲ့ဒါတော့